đi đi học post liền trên luôn chứ comment liền bị thà liền à sao tôi cũng luôn chụp bị này giờ ô này ao đuôi chụp đuôi này chứ mà chụp đuôi bùm nhau là đi ao đuôi kiểu là á xì đấy bọn nó học phim chơi chụp đuôi rồi em à mà này này ao đuôi này mà super này làm hậu cha tiêu chín này làm nhiều biểu thị nghe sao như vậy làm biểu biết gì nhiều bị đau mà làm nhiều chứ tao chán cho nó đi bùm nhau phim là liền phim là vậy thì em mà mệt rồi làm nhiều nhau bắt đi bài em phim bị bao nhiêu tiền tôi à ý gì vậy tôi em phim bị bao tôi bảo bao nhiêu tiền Korea bảo vệ sinh sôi sôi như thế này, tôi ấy đoạt lại đó. Tôi ấy đoạt AC và ấy đoạt đó. Mình đã chơi game phong sơn bia. Hey, tao muốn mua đi ăn đây như thế bị vay là mua đa sản. Mua đa sản lại đó. Chết cha lùi đi mía là rồi. Giờ này ở bang này mà về bố bị cho đi là đấy. Giờ nó thôi kêu chết lùi xí à. Đàm em vui lắm thế mà lâu đi lùi lại lâu mía mía sao sao mà không vui. Chết đấy lâu về rồi đó. Cứ chờ ông này tụi mà. Giờ life luôn này xíu chứ, giờ này học sách biểu này bông giang biểu li đi, đi học post li trên luôn chứ, comment li, bì thà li, à sao tụi con luôn chụp bì này giờ, ô, này học đuôi, chụp đuôi này chứ mà chụp đuôi bùi bùi nhau là đi học đuôi, giờ này á xí đấy bọn nó, ô, giờ nó xíu chứ, cháu xí đẹp chết đấy, ô, ba đi miếng biểu khen mà lấy, lô cả luôn xé ra mà lấy, lô cả luôn xé khen bì rồi biểu, em ơi, tao kể cái này mà luôn học bên này, chụp đuôi bùi bùi nhau là đi học đuôi, giờ bùi bì bì đẹp chết đấy. Này, vâng, sau này học luôn đi, à, phim đi, đúng không? ဖိဘလားဖိဘကတော့အဲဝီလက်တွေထဲမှာဝင်ချင်ဟိုတော်တော်ဟိုအားရှိရပေါ့နော်ဘယ်လိုပြောမလဲသူတို့ကဟိုစမန်ဘာလို့လို့ဟိုနှစ်ယောက်ဘာပဲလို့နေနေအချစ်နေရာဆိုတော့လေအဲ့လိုမျိုးအဲအကြောင်လို့သူတို့ live လွှင့်လဲပြောတယ်ပေါ့နော်အဲ့လိုမျိုးလိုင်းလေးလွှင့်မှာသူတို့အရန်လွှမ်းနေပြီနေမကောင်းရင်လည်းအဲ့လိုမျိုး user နဲ့လာမေးရပေါ့နော်ဘာလေးလှုပ်ချင်လဲအဲ့လိုမျိုးသူတို့တကူမိုင်းနေသူတို့တကူမိုင်းနေစားချင်တဲ့တင်အဲအိမ်ရောက်ပြီးပါပြီပေါ့နော်အဲ့လိုမျိုးချစ်ကြဆိုတော့လေအဲတော်တော်လေးဟို ชิดต่อเลยอย่างเดียวเลยอย่างเดียวเนาะบาเจ้ามันติดต่ออย่างเดียวเนาะโอเคป่ะอันนี้ดูบ่ดาเนี่ยดิพับลิชก็เหมือนเปล่าเก็บมาอ๋อตลอดเลยก็ซึ้งซ่าแก่อ่ะดีล่ะซึ้งซ่าแก่ဆိုတော့ตู้บ่ดูเปล่าไล่ตาตู้เปล่าไล่တော့มากินติตัวไอ้ขาจ้ะอ๋อเออตะแกตะแกเนี่ยโหพับลิชก็เปล่าไล่ตัวเลยบ่รู้เว้ยพี่ๆ ကိုလုံးလည်းအပြင်ရလူတွေအကုန်လုံးကသိနေကြပြည်သက်တွေရတယ်တချို့ကတော့တတိထားမိရတယ်မဲ့အတိလင်းတော့ဖြစ်သွားတာပေါ့เนาะအဲ့ခါကျတော့ဟိုကြီးတို့ဘဲမှသွားလို့မရတော့ဘဲမှသွားလို့မရတော့ကြီးဆိုအခါကျတငယ်ချင်းတွေပါနေသွားရင်တော့မှအဲ့လိုမျိုးပြောကြအဲ့ခါကျတော့မလွတ်တော့ဘူး ออเปลี่ยนเว้ยออเปลี่ยนเว้ยตรงอ่ะบ่เนาะไอ้เปลี่ยเว้ยไม่ตั้วกินเนาะอะไรเหมือนอินเทอร์วิวอินเตอร์เนชั่นแนลอินเทอร์วิวဖြစ်ရတော့ကျတော့အဲ့ဒါနဲ့သူတို့ဘာချပြခြင်းလဲပေါ့เนาะချပြခြင်းလဲဆိုတော့ကိုယ်ကလည်းဒီ LGBT ยောက်ဖြစ်ရပါဘောเนาะအဲ့လိုမျိုးLGBTနဲ့ပတ်သက်ပြီးတော့တတန်းကြတာလေပုံရံဖြစ်လာလေဖြစ်လာပဲတကယ်မှမတည့်ဘူးအဲ့လိုမျိုးဘာမှဘယ်အရာမှအဲ့လိုမျိုးမတိုက်ဆိုင်ဘူးဆိုတော့လေသဘောထားချင်းကဘယ်နေရာမှမတိုက်ဆိုင်နေဘူးဆိုတော့အကြိုက်တဲ့တစ်ခုမှမတူဘူးအရာအလုံးညိနေရတာဘောเนาะသူ့ကြိုက်ကိုကြိုက်ဆိုတော့ဒါပေမဲ့ဟို ကောင်းနေနေရတနေရာပဲရှိကြီးလို့စားတဲ့တောက်တဲ့နေရာမှာဆိုလူမစားဘူးသူဟာသူစားကိုယ့်အကိုစားတယ်အဲ့လိုဖြစ်တယ်အကျန်တဲ့အနေအရာကြီးတော့အဲ့လိုမသွားမယ်လာမယ်ကိစ္စကြီးဆိုလို့ကျွန်တော်အမြင်ကြီးရဒါပေမဲ့တက်တန်းကြာလာလေဟောသူဒါကြိုက်ပတာပါလားဆိုကိုလည်းလိုက်လို့ပဲလေတဲ့အဲကိုကြိုက်တဲ့ဟာဆိုလည်းသူလည်းလိုက်လို့ပဲလေတဲ့လူမျိုးပေါ့နော်အရင်တော့ဆိုကျွန်တော်ကိုကြိုက်တာကိုလုံးမယ်မရဘ
Xa ba bộ. Cũng chẳng hạn vô ý. Ok bà. Thế giờ bà tu lấy lùn này nhau. Thà ở lùn tuê khá bà giờ. Đi cả. Đi xem đi. Tuê lấy cái khai mê này xóa đá. Chết cú cháu lùn tuê lùn nhau. အဲ့ဘာလို့ကာရက်တာရဲ့မတူကြဘူးသူဝိဒါရရအောင်လားဖြူနေမယ်လေမတူမဖြူနေမယ်မတူအဲဘယ်လိုပြောမလဲအဲ့ခါကျတော့လေဟုတ်တယ်အချစ်ကြောင့်ပဲဗောနော်ဟိုဂီရိုနေကချစ်တဲစိတ်ရှိနေသေးတဲ့အတွက်ဩဒီဟာလေးတော့ချစ်တဲစိတ်နဲ့ဖုံးသွားလို့ရှင်သူ့ဘာတူအဆင်ပြေသွားတာလေဆိုတော့အခုချိန်ထိလက်တွဲနိုင်သေးရပါဘောဟုတ်ကဲ့ပါဒါစူပါမန်ဖေ့စ်ဘွတ်မှာဒီအမိုက်စားပုံနေတဲ့ဆိုတော့ဒ
blue mana apa sih? Eka jangan, kau mana life happy ni? Aku heh dua orang dilupio thay, dilupio thay tu. Kau jauh hubungi mana? Tu, tadi thambi ya, tu oce deh so, berita kau jauh. Kau sih jema blue mana apa sih? Oh, tu tadi thambi ya, oce bi deh so, aku kau pio orang pio ni deh, bano. Ha, abi elu, ayam ni abi, Facebook mana like dia, ayam tan abi, mic deh banyak dia. Oh, selalu foto abu, bai pina ni, selalu dia ambil pina tu. พอดีวันที่รู้สึกว่าตาใจวันที่ละช่วยยังไงหูเปลี่ยนแปลงแต่ใครใจใจยังไงเนี่ยบ่เนาะตัวมุกเยอะเปล่าวายปงเลยเจ้าเช่นนั้นนั่นแหละอะไรเราเชื่อป่ะนั่นแหละเชื่อเปล่าเออแต่ชื่อปงเลยตัวดาราหมาแต่ชื่อปงเลยเดี๋ยวน้ำมาเย็นแต่ใครใจเปรี้ยวแข็งแล้วบ่เนาะแต่แม้ถ้าเลยตัวก็เลยใช้เช่นนี้อ่ะส่วนมาตาเราเปล่ากี่รู้เลยปีหน้านี่เปรี้ยวเปรี้ยวว่าแบบสมบูรณ์ที่ไม่เลวไปบ่เลยโอเควะแล้วสบายไหมเอาไปดูเช็ค
ကလည်းချင်တာလုပ်ပြီးမှအဲ့လိုမျိုးကိုဖြစ်မှကိုခံရတာပေါ့နော်အဲ့လိုမျိုးဆိုတော့ကိုလုပ်ချင်တာချင်တော့ရအောင်လုပ်တယ်မားမဲတိလဲအဲ့ရှေ့တိုးပြီးလုပ်တယ်အဲ့အဲ့ခါကျရင်တကူအဲ့လိုဖြစ်လာပြီဆိုချင်အဲ့လိုပြဿနာကြီးဖြစ်လာပြီဆိုကြီးကအဲ့လိုရှေ့ထွက်ပြီးရှင်းရအဲ့ဒါကြောင့်သူကအေးစိမဲ့သူငင်းငင်းလေးနေအကြီးကလူဆုံးမကြီးဖြစ်အာဒေါသကြီးထွက်ရန်နေဖြစ်အာဘာညာသရကအဲ့လိုပြောကိုကပဲပူလောင်ရတာပူလောင်ပြီးတော့ရန်နေလိုက်ဖြစ်အဲ့လိုမျိုးဟဲ့သူလုပ်တော့မှမသိလိုက်ရအောင်အဲ့လိုမျိုးအဲ့လိုအကွက်တွေအများကြီးရှိရစပါမှာဟုတ်ကဲ့ပါအဲ့ဆိုဒါကြီးကဒါဆွေစက်တက်ကိုဒါဟိုကောင်းစေခြင်းနဲ့စိတ်နဲ့ဒါဟိုပြင်စေခြင်းနဲ့အချက်တွေဆိုရောဘာဖြစ်ပြီပြည့်စည်ခြင်းလဲဆိုအဲခေါင်းကျော်နည်းနည်းတင်းတာဘယ်လိုဟိုဘယ်မှာပကောင်းမာတာပေါ့နော်မှားနေတယ်မလုံးနဲ့တော့ပြောလို့ရှိရင်သူရအောင်တော့လုပ်တယ်အဲ့လိုရအောင်လုပ်ပြီးွားရင်လဲသူမှားမှန်းသိလဲဆိုအေးစီခက်တူတူပဲသူမှားရလို့တော့မခံယူတာအောင်အဲ့တော့ဟိုမှားတဲ့ဟာကိုမှားတယ်လို့ပြောရင်နည်းနည်းလေးသိစေခြင်းနဲ့အဲအဲ့လိုမျိုးနာခံစေခြင်းနဲ့ဒါပေမဲ့ဘာမှဖြစ်လာမှာတော့မဟုတ်ဘူးဒါလည်းပြောခဲ့တာလဲ3နှစ်ကျော်ပြီဆိုဖြစ်ဘူးသူကစူပါမန်ရောဘာလို့ပြည့်စည်ခြင်းလဲကြီးကိုအဲ့ဘူးပြင်းနေပြင်းနေကြတာရှိမှာဘာလို့လဲဆိုတော့ဒေါသထွက်လို့ရှိရင်ကြီးအရန်អော်တယ်။អော်ပြီးတော့ဒေါသအရန်ထွက်ဟာဝူဝွားတွေဖြစ်ပွားရဲ့။အဲ့ငါအဲ့ဖြစ်ပြီးွားလို့9မိနစ်နေကြီးအကုန်ပြီးသွားရဲ့။မေ့တော့မေ့သွားအေးစိပဲ။အဲ့လိုမျိုးဒါပေမဲ့ तू ကခံနိုင်ရတယ်လို့ဆိုတော့ဒေါသတစ်ချိန်ချင်းအန်တစ်ချိန်ချင်းနဲ့ပါလို့။အန်တစ်ချိန်ချင်းနဲ့ तू ပြောဆိုတာပေါ့နော်။ပို့ပြီးတော့ပြောတာပေါ့ तू ။အဲ့အခုနောက်ပိုင်းတော့អော်တော့ပါဘူး။နောက်ပိုင်းဒေါသဒေါသထွက်လို့ရှိရင် तू ဒေါသနဲ့ဘာမှမသိတော့အဲ့လိုမျိုးអော်ပြောអော်អော် sorry လေကွာဘာလို့မှမသိဘူး။အဲ့ချိန်မှာကွာအဲ့လိုအော်တယ်ညကောပူဒေါသထွက်တယ်အဲ့အော်တဲ့ချိန်တော့ပဲသူကြောက်တာကျွန်တော်ကြောက်ဘူးကြောက်ဘူးအဲ့ဆင်းဆိုးပြီးတော့လို့စကားပြောပဲဘယ်တော့ကြာနေဘူးလဲနိုင်ဝက်45မိနစ်ပါဟုတ်လားတခါမှအဲ့လိုမျိုးရင်အကြီးကြီးပြောတည့်ရမနေဘူးမနေဘူးတခါကျရင်အဲ့လိုမျိုးညဘက်တွေပါရင်ဖြစ်ပြီးပါလို့ရှိရင်လည်း तू ကအေးစိပဲ तू ကရင်ဖြစ်ပြီးပါ तू ကဘလောက်ပဲရင်ကိုရီးယားဘလောက်ပဲစိတ်ဆိုးရင်ဖြစ်နေ तू ကအိတ်သွားလိုက်တာ तू ကလည်း तू အေးစိပဲအိတ်သွားတော့မနေ့ကျအကင်းဖုံးဆက်ပြီးဟဲ့တောင်ဝင်ဝေတရားတိုင်းရင်ဖြစ်ပြီးပါလာမဟုတ်သားစားမယ်ဟုတ်သားစားလိုက်တာတော့လေဒီရီးစားရဲ့ကြိုင်းမှာတော့တာဝင်းနဲ့ဝေတရားရရင်ကတော့ဖြစ်ရတာဖြစ်ပြီးပါလို့ရှိရင်တော့ပြီးသွားပြီပဲဟာ तू ကမန်ဂျာလားဘာကို तू ပြန်လာချော့မယ်ဆိုတော့သိနေလို့လားအဲ့လိုတော့မဟုတ်ပြီးပြန်အဆင်ပြေမယ်ဆိုတော့တည်နေတယ်။ဟုတ်ပါဘူး။ရံပြတဲ့ကိစ္စလည်းဆက်မပြောနေတော့ဘူးနေရောက်ကအဆင်ပြေအောင်ဆိုပြီးသူကဘာဖြစ်လဲဆိုတော့အကောင့်ထဲစာရေးရံပြတဲ့စာတော့အကုန်ပြည့်ပြည့်ဖြစ်လိုက်တယ်။ဆိုတော့အဲ့လိုပြောပြီးမှတ်မိအချင်းရှိရလုံးဝမှတ်မိဘူး။အဲ့ဘာဖြစ်လဲဆိုတော့ဒီရီမတ်ခွဲထားတာရောဘိုက်ခွဲထားတဲ့အရှင်နဲ့မေးစေးအရှင်များတော့လေအဲ့လိုမျိုးတစ်ခုဆိုမှတ်မိဘူးကွာအဲ့လိုမျိုးအဲ့တော့ तू ကအဲ့ဟာကိုနိုင်ပြီးတော့ဒီချက်ပေါက်တဲ့ဟို messenger ရဲ့စာရေးလည်းဖြတ်တယ်သူ့အကောင့်နဲ့လည်းဝင်ပြီးတော့သူ့စာရေးပါအကုန်ဖြတ်လိုက်တော့သူမနေ့ကမမမေးကိုယ်ကပြောဆိုတာကိုယ်တော့ဒေါသအိုက်ထွက်အမနေ့ကျရင်အဲ့စာကိုပြန်ဖတ်ပြီးတော့ဒေါသပြန်ထွက်မယ်ဆိုအဲ့စာမရှိတော့ဘူးအဲ့လိုအကုန်ပြတ်လိုက်ပြီအဲ့ကွမတောင်းတော့မမမီတော့သူမမမီတော့အဲ့တော့ဒေါသထွက်ဖို့ကဘယ်ကဘယ်လိုစာရေးဒေါသထွက်မှမသိတော့ဆိုအာပြန်အစင်ပြေွားပြန်တော့ရတော့အတင်းဖတ်မရှိရလဲပါပါပါနော်ဟုတ်တယ်ဟုတ်တယ်အဲ့လိုအရင်ဟိုဘယ်လိုပြောမလဲကိုချစ်နေတဲ့လူပဲဆိုတော့အရင်စိတ်ထဲမှာအညှို့တေးမှတ်ထားတော့လဲဟိုကြာလာရင်ပိုဆိုးလာပဲရှိမယ်အဲ့တော့ရံပြစာဖြစ်လိုက်တယ်ပြီးဝင်ပြီးသွားရေဆိုပြီးတော့ထားလိုက်တယ်အဲ့ဒါပြီးရောဟုတ်ကဲ့ပါအဲ့ဒီတကယ်လို့ဆွေဆွေထတ်တို့ဟောဒီလိုဆိုတော့ဟို public ကိုပြောလိုက်တဲ့အခါမှာဒီတချို့တော့ရိုက်ခတ်မှုတွေကဒီအလုပ်ကိုလာထိတာမျိုးရှိလားဒါမရှိဘူးဘာလို့ဆိုတော့ဟိုဘယ်လိုပြောမလဲတစ်ခါကြောက်ချင်းနှစ်ယောက်တွဲအလုပ်ဒီပိုင်းတော့ပို့ပြီးတော့ဖြစ်လာကြတယ်ပြီးတော့အဲတယောက်လုံးကိုချစ်လို့ဆိုပြီးတော့အကြီးကိုတချင်းဆိုဖို့ဖိတ်တယ်ဆိုရင်သူ့လည်းခေါ်ခဲ့ပြီးပါချစ်လို့ပါဆိုရင်အဲ့လိုမျိုးရှိရတယ်တချို့သူတို့ miss ပွဲဆိုလို့ရှိတယ်သူ့ဖိတ်တယ်ဆိုရင်တချင်းဆိုရတဲ့အပိုင်းတွေလည်းရှိရဆိုပို့ပြီးတော့လှုပ်တယ်လည်းပို့ပြီးတော့ဖြစ်လာပါတယ်ဟုတ်ကဲ့ပါဒါအတွဲလိုက်လေးပို့ပြီးတော့ဟုတ်တယ်အတွဲလိုက်ပို့တွဲလိုက်တွဲလိုက်ဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်ဒါတယောက်လုံးကိုချစ်နေကြတဲ့ဒါနိုင်ငံအောင်ပြည်သက်တွေအတွက်နှုတ်ဆက်ကြတယ်ပြောပြပါအောင်ဟုတ်အဲတနိုင်ငံလုံးကအကြီးတို့ကိုချစ်ကြတဲ့သူတွေရှိသလိုမချစ်သေးတဲ့လူတွေလည်းရှိရဲ့မချစ်သေးတဲ့လူတွေလည်းတဖြည်းဖြည်းကြည့်နေချစ်လာပါလိမ့်မယ်လို့ဘာလို့ဆိုတော့အကြီးတို့ကအရင်ချစ်ဖို့ကောင်းလို့ပါလို့အဲ့ခါကျတော့အဲချစ်သူကြီးသားရေဆိုလို့ရှိရင်လည်းရေတို့လိုပဲရံဖြစ်စရာရှိရင်ဖြစ်လိုက်ပြီးလို့ရှိရင်ပြန်ပြီးတော့ချစ်ကြပါလို့တရားတရားအညှို့တေးတွေမထားပဲနဲ့အဲဒီထက်မကပို့ပြီးတော့ချစ်နိုင်ကြပါစေလို့ဒီဇင်ဘာလမှာဆုတောင်းပေးလိုက်ပါတယ်